February 17ရက်ဘူဂျောင်းဆန်းရဲ့မွေးနေ့ကိုဂုံပြူတော်အဖြစ် WI Channel ကနေဒီတစ်ပတ်အတွင်းကိုဘူဂျုတ်အောင်ဆန်းအမှတ်တရဆောင်းပါးများကိုတင်ဆက်ပေးနေစေဖြစ်ပါတယ်ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့ဘူဂျုတ်အမှတ်တရဆောင်းပါးတစ်ပုဒ်ကတော့ဆရာမကြီးခင်ဆွေဦးရဲ့အားလုံးချစ်တဲ့နေမည်ဆိုတဲ့ဆောင်းပါးပဲဖြစ်ပါတယ်အတိတ်ရုပ်ပုံလွာများတခါတခါထင်ထင်ရှားရှားတခါတလီတော့မှုံဝါဝါကျမဘူဂျောင်းဆန်းနဲ့ပတ်သက်၍တော်၎င်းနမောင်မျိုးနဲ့ပတ်သက်၍တော်၎င်းတီတီချာချာမှတ်မိတာလည်းရှိပါလေရမ်းမန်ရန်ကားဝူရူဝါရာကြီးမနိုင်ကြောင်းကြီးလန်းနေရှိဆက်ကြပန်းပွင့်ဖြူဖြူတွေမြရွက်စိန်ချာမှခေါင်းပြူပွင့်ခဲ့တာကလေးဘဝငါးနှစ်အရွယ်စိတ်ဝင်စားခဲ့ပါလေအပွင့်အကျွေတွေကောက်ယူယုံမကအနက်ငူပါမွှေးခဲ့မိပါလေကြာပန်းရနက်အနက်မမွှေးပါဘူးဒါပေမဲ့ချစ်စရာကောင်းတဲ့ပန်းတွေရဲ့ပန်းတွေလို့ဆွဲမှတ်မိပါလေကရုံးစရောင်းနဲ့တယောက်တော်လူဟာပန်းယုံရှိကျမဖေဖေစာရေးဆရာမအဆွေကိုသူတိလူရာမေးနေပါလေဒါတွေကတော့ကျမမိမိကဖြည့်ဆွက်ပြောဘူးတာဖြစ်ပါလေကျမမှတ်ဉဏ်ကိုအင်အားဖြည့်ပေးတာပါဆရာကျမဖေဖေကကိုအောင်ဆန်းကိုလှမ်းကြည့်ခေါင်းညိတ်ပါလေဆရာကနေသူရင်းစုဖေဖေကရုတ်ချီးပြုံးလာပြီးဟုတ်တယ်ကျုပ်နာမည်ကလောင်ခွဲနေသူရင်းလူငယ်တွေအံ့ဩနေကြတယ်တခင်ဘာဟိမေးတော့ငါပင်ဒီအဖြစ်ထွက်မလားသူစဉ်ကိုအောင်ဆန်းအပြုံးမျက်နှာနဲ့မျက်လုံးနဲ့မျက်စံတွေတောက်ပလာမယ်ထင်ပါတယ်နေသူတိုင်းမှာကြီးပွားရေးမဂ္ဂဇင်းဦးလာအယ်ဒီတာဖြစ်ထုတ်ဝေခဲ့တဲ့မဂ္ဂဇင်းတခင်အောင်ဆန်းရုပ်ပုံကားချက်တွေအနက်ရွှေကုံရင်ပြင်စင်ပေါ်မှာတွေ့ရတာစကားပြောတဲ့အတန်မှာလန်းစန်းတက်ကြွနေပါတယ်ဒုတိယကဘာစစ်ကြီးပြီးကစားကျမအသက်6နှစ်လောက်ရှိမယ်ပမာပြီလွတ်လပ်ရေးမရသေးလို့မိမိပြောပါသေးတယ်လွတ်လပ်ရေးဆိုတာဘာလဲမရသေးဘူးပြောတာဘာကိုပြောတာလဲ1948ခုနှစ်ကက်စပီခင်မှာကျမကြောင်းနေရပြီကျမကလေးဘဝလွတ်လပ်ရေးကိုမသိနေသူတိုင်းရုပ်ရှင်ယုံနေသူတိုင်းလက်ဖက်ရည်ဆိုင်တွေမှုပွင့်တယ်လို့ပွင့်လာတာနေရာအနှံ့ကျမတို့ပျော်ကြပါတယ်ဘူဂျောင်းဆန်းအင်္ဂလန်သွားတာအောင်ဆန်းအတလီစာချုပ်ပြည်သူရဲဘော်တပ်ဖွဲ့တာဗမာတွေကိုနှိမ်ထားတဲ့အရေးအသွေးလက်နက်မဲ့ကိုပိုင်စစ်တပ်ဓာတူတိုင်းတို့ပြည်တို့ဗမာပြည်ကြောက်သွေးတယ်လို့သွေးခဲ့ပေါ့1948ခုနှစ်ဘူဂျောင်းဆန်းအလုလုဆုံးအချိန်ကျမနောင်ကာလမှာတွေးမိပါတယ်ဘူဂျောင်းဆန်းတမိုင်းစဉ်မတမာသူတို့လက်ချက်နဲ့တူတောင်းလာပင်မဲ့ဘူဂျုံနာမည်ကတော့နှစ်ပေါင်းရာချီတော့မယ်။အိုးမြမပြည်သူတို့နောက်နှစ်ပေါင်းထောင်ချီလာတော့လေနာမည်ကတော့မွေးပြန့်တင်းကြိုင်မြဲပင်။အင်္ဂလိပ်စာဆိုကြီးရှိတ်စပီးယားရေးခဲ့တယ်လူနှင်းစီနာမည်ပါလေ။နှင်းစီကိုတခြားနာမည်နဲ့ခေါ်တော့လေနှင်းစီကတော့မွေးနေမြဲပါပဲ။လှလိုက်တဲ့အတွေ့ဘူဂျုတ်အောင်ဆန်းနဲ့အလိုက်ဖက်ဆုံးကြပြပန်းလှမှုမြမြပေါ့1980ပြည့်နှစ်ကနတ်မောက်ကကျမတို့စာပေဟောပြောပွဲတွေဖိတ်လို့သွားကြပါလေကျမတို့ဆိုတာဆရာဦးဝင်းတင်ဆရာပါရကူကြပြဆရာမင်းလှညွန့်ကျူးနဲ့ကျမတို့ဖြစ်ပါလေကျမသွားဘူးခြင်းနဲ့မြို့ပေါ့ဟောပြောပွဲပြီးဆွေးနွေးပွဲလဲလုပ်ဖို့စီစဉ်မယ်တဲ့။စာပေအဖွဲ့အစည်းလူငယ်တွေအင်မတန်တက်ကြွနေပါတယ်။စာပေကိုစိတ်ဝင်စားဝါသနာထုံပုံလဲရပါတယ်။ကျမတို့အားလုံးစိတ်ဝင်စားอยู่မကပျော်နေကြပါတယ်။ကျမတို့အခန်းတစ်ခုအခင်းချင်းကလဲရိုးရိုးပါပဲ။ကျောင်းသားတွေထိုင်တယ်လို့ရေးသူဆွေးနွေးသူတွေခုံတန်းရှင်မှာထိုင်ကြရပြီးမေးခွန်းမေးတဲ့သူကရှေ့ထွက်လာပြီးခုံနှန်းရှေ့မှာရက်လို့မေးပါတယ်။
အချိန်အကန့်အသတ်မရှိပါဘူးမေးလိုတာမေးကိုကြိုက်တယ်လို့ဖြေအလွန်လွတ်လပ်လှပါတယ်အမေးဖြေတွေတော့ကျမတိတ်မမတ်မိတော့ပါဘူးဆိုင်ရာဆိုင်ရာဘာသာရက်မေးကြပါတယ်ဆရာပါရဂူကိုစိတ်တရလေးခါဝိထုနဲ့အမပါဠိဝိထုဆရာမင်းလာညွန့်ကျူးကိုတော့ခေဘောကဗျာဆရာဦးဝင်းတင်ကူတော့သတင်းစာပိုင်းဆိုင်ရာမေးပါတယ်သတင်းစာလောကမှာနာမည်ကြီးတဲ့ကွိဆိုတဲ့သတင်းစာဆရာကျမကတော့ဒုတိုင်းဌာနီဝိထုနောက်နေဝန်ဖန်ဝါဆိုတဲ့ဝိထုနောက်ဘသူဘဲဝါရေမဟုတ်ထူးခြားတဲ့မေးခွန်းတစ်ခုမေးပါတယ်ကျွန်တော်ဝိထုအောင်တစ်ခုဖတ်ရတယ်နာမည်ကတက်တန့်အောင်ဘာသာပြန်ဝိထုပါဘသူရေးပြီးထုတ်ဝေတာလဲသိမဖြေကြဘူးစဉ်းစားနေတော့ကျမကိုမှတ်မိတာလေးပြောပြချင်လာတယ်တတရာဝိထုငကူဟာရုရှားဝိထုပါဇာပရင်လက်ထက်ကိုရေးတာထင်ပါရဲ့ကျမစဉ်းစားနေတော့ဆရာဦးဝင်းတင်ကဆရာမဆက်ပြောပါဒီဝိထုမေးသူရောဖြေသူရောကျေးဇူးတင်တယ်ဆရာဦးဝင်းတင်အတန်တက်ကြွနေပါတယ်ကျမဂျပန်ခေတ်ပြီး12နှစ်တမီတုံးကဖတ်တာပါရုရှားဝိထုကိုလူလူတော်မှာဘာသာပြန်တာဖတ်ရတာအင်မတန်စိတ်ဝင်စားဖို့ကောင်းပါလေဝိထုထဲမှာရက်ဆက်တာတွေပါတယ်အာနာရှင်ရဲ့လက်ကင်ဒုတ်စစ်သားကညှဉ်းပန်းတာတာမီနှစ်ယောက်ကိုညှဉ်းပန်းတာနှုတ်စုအရွယ်လာသားလေးကိုအပေါ်ပြင့်မြောက်ပင့်ပြီးအောက်ကလှန်စွန့်နဲ့ခန္ဓာဖျားဖျားမိန်းကလေးစာဖတ်သူကအော်ကြတာလှန်စွန့်နဲ့ခံပြီးကလေးအနာရောက်မှလှန်စွတ်ကိုဖယ်တာအမေဖြစ်သူကယူမတက်ပဲ။အော်ဟစ်တောင်းမှန်ပြီးငိုတော့တာပေါ့။အုံနောက်ပြက်အောင်တမင်လုတာ။ကျမမှတ်မိတဲ့လောက်ဒါပါပဲ။နတ်မောင်မပြောခဲ့တဲ့အကြောင်းအရာကိုကျမစာအုပ်ဆိုင်တွေမှာရှာပါသေးတယ်မတွေ့ပါဘူး။နောက်နှစ်ပေါင်းများစွာဒတော်မာကိုမေးကြည့်တော့ဒတော်မာလည်းမသိပါဘူး။ကျမဖတ်ရတာဂျပန်ခေတ်အသက်12နှစ်လောက်ပဲရှိဦးမယ်ကျမမိမိနဲ့အတူတူဖေဖေစာအုပ်တက်တာတွေကစာရီဖတ်မိကြတယ်စာဖတ်တာတဖြည်းဖြည်းမှုလျော်လာတယ်စာရီတဲ့သိစရာတွေအများကြီးပါလာဒုတိယကဘာစစ်မကြေညာခင်ကျမကိုဖေဖေကမြို့မမင်းကလေးကျောင်းထားခဲ့တော့နှစ်တန်းမှစာရီဖတ်တက်လာပါပြီစာဖတ်ရင်ဖတ်ရင်မှတ်တမ်းတွေရေးရင်လာပါတယ်ဘူဂျောင်းဆန်မူိဖွာရဇာတိမြို့နတ်မောင်မြို့ဆိုတာသိလာပါတယ်နတ်မောင်မြို့တရားနေရာကိုမြမပြည်မြေပုံချကြည့်ပါလေကျမဖေဖေနဲ့ကျမမူိဖွာရဇာတိဇဂိုင်းနဲ့နတ်မောင်ဘလောက်ဝေးတယ်လေသိကျင်လာပါတယ်စစ်ပီးစဂျပန်တို့မြမပြည်မှခွာခြင်းအင်္ဂလိပ်တွေရောက်လာမြမပြည်ကိုပြန်သိမ့်ပိုက်တာသိပါလေကျမမိမိနဲ့အတော်ရီဘူဂျောင်းဆန်တရားဟောတဲ့နေရာလူစုလူဝေးတဲ့တူးဝေးရောက်ကြပါတယ်။စင်ပေါ်မှာတရားဟောနေတဲ့ဘူကျုပ်အောင်ဆန်းကိုစိတ်ဝင်စားလာပါတယ်။ကျမစနေရွယ်မှာဘူကျုပ်အောင်ဆန်းအသက်ထင်ရှားရှိပါသေးတယ်။ကျမမိမိကိုမကြခဏပူဇော်ပါတယ်။မိမိခင်ဦးနတ်မောင်မျိုးကိုတွားခြင်းနဲ့အေးတွားရမယ်။သမီးတို့ညီအမကိုမိမိပို့ပေးမယ်။ဒါပေမဲ့မတွားဖြစ်ခဲ့ပါဘူး။နောင်နှစ်20ကြာလာတဲ့အခါမှကျမနတ်မောက်မြေပေါ်နင်းခွင့်ရလာတယ်။စိမ့်လန်းတဲ့တစ်ပင်ရိပ်တွေခိုခွင့်ရလာတယ်။ပင်ထက်တစ်ကိုင်းအပေါ်ကဂျိုးကူတန်မကြာခဏကြားလာရပါတယ်။ငင်းငယ်ရေးဖခင်တခင်ကိုတော်မိုင်းနဲ့ဘူကျောင်းဆန်းတို့ရဲ့ပုံတွေကိုဖျက်ညက်ပြီးကျမရဲ့စာအုပ်မှာကတ်ထားပါတယ်။ပထဝီသင်ချိန်ကျမမြမပြည်မြေပုံဆွဲတော့နတ်မောင်မျိုးကိုမင်းနီနဲ့ဝိုင်းထားတတ်ပါတယ်ဒါပေမဲ့အသက်40နီးကမှနတ်မောင်မျိုးရောက်ခဲ့တာကျမဘဝမှာတစုံတရာပြည့်ဝမှုတွေဖြစ်လာခဲ့ပါရဲ့ဘူကျောင်းဆန်းချစ်မြတ်နိုးတဲ့ဇာတိမြေနတ်မောင်မျိုးရောက်လာရခြင်းဟာထူးကဲတဲ့ကံတရားလို့ယူဆမိပါတယ်သူနေထိုင်ခဲ့တဲ့လွန်စရာအိမ်သူနားနေစာကြည့်ကန်းလွန်စရာသဒ္ဒနာဟိတစာကြည့်တိုက်သူစတင်ပညာသင်ကြားခဲ့တဲ့လွန်းစရာဥတော်ပိတကြောင်းစသဖြင့်လွန်းစရာမြေမှာအလွမ်းတွေဝေခဲ့ရတဲ့ယက်တထူးခြားလာသည်မဟုတ်ပါလား
ခင်ဆွေဦး